มิงลาบาเช่เนท่าสลีกุนีเอวีลาชีเออิงานีญาบายลุลเลตเตอาชาตันอาร์ฟีเอยุมินดันจาซีซินรีโกอเมริกันพีรังสุวอชิงตันดีซีมิโรอานิซาเดนทงเลนีบาบีจิมากะคิงคิงอีบาอาร์ฟีเอซีซินรีโกญิมาเซนโดเจงญา7นายคว่านี9นายทีตินเซตตัวมาบาดีซีซินโกเวนอกตะนิมะเน9นายคว่ามาติเจงนี่เลตะนายมาติเจงเปลี่ยนเลทงเลนไปในเจ้าของเลตีเปยะบาเรดีกะนี่ด้วยทูจาเดตะดินรีโกซะบีติ่นปะไปบาเมเช่นရန်ကုန်မြို့မြန်မာညီငယ်ရေးစင်တာမှာကျင်းပနေတဲ့ဆိုရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့ဆွေးနွေးပွဲဒီကနေ့ပြီးဆုံးသွားပြီးနောက်တနင်္ဂနွေလုံးပြည့်ခတ်ရက်စဲရေးစာချုပ်မူကျန်းတစောင်းထုတ်ပြန်လိုက်ပါတယ်။အခုရရှိလာတဲ့စာချုပ်မူကျန်းကိုဆိုရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့ခေါင်းဆောင်တွေကိုပြန်လည်တင်ပြသွားမှာဖြစ်ပြီးလာမယ့်မေလပထမပတ်မှာနောက်တစ်ကြိမ်တွေ့ဆုံကြဖို့သဘောတူညီခဲ့တယ်လို့သိရပါတယ်။အားလုံးသဘောတူညီတဲ့တခုတည်းသောတနိုင်ငံလုံးဆိုင်ရာပြည်ခက်ရစဲရေးသဘောတူညီချက်မူကျန်းရရှိဖို့အတွက်အရင်ဆွေးနွေးပွဲတွေကအတည်ပြုခဲ့တဲ့အခန်း9ခန်းကိုဆွေးနွေးခဲ့တယ်လို့ဒီဆွေးနွေးပွဲအပြီးမှာဒီကနေ့ကြေညာချက်ထုတ်ပြန်ပါတယ်။ဒါအပြင်အပြီးသက်ပြည်ခက်ရစဲရေးဆွေးနွေးသွားဖို့နိုင်ငံရေးဆွေးနွေးပွဲတွေအမြန်ဆုံးကျင်းပဖို့စတဲ့အချက်၅ချက်ကိုလည်းကြေညာချက်မှာဖော်ပြထားပါတယ်။လေးရကြာပြုလုပ်ခဲ့တဲ့ဒီဆွေးနွေးပွဲကိုပြည်ခက်ရစဲရေးညှိနှိုင်းရေး NCCT အဖွဲ့ဝင်တွေမဟုတ်တဲ့ UWSP ဝပြည်သွေးစည်းညီညွတ်ရေးပါတီရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA နဲ့မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF စတဲ့အဖွဲ့၅ဘွဲကကိုယ်စားလှယ်တွေလည်းတက်ရောက်ခဲ့ကြပါတယ်ရှင်။ကုလသမဂ္ဂအပါအဝင်လူသားချင်းစာနာမှုအကူအညီတွေပေးနေတဲ့နိုင်ငံတကာ NGO ဝန်ထမ်းတွေရခိုင်ပြည်နယ်ထဲကထွက်ခွာလာရတဲ့အတွက်ခွဲခြားဆက်ဆံဖိနှိပ်ခံနေရတဲ့ရိုဟင်ဂျာတွေရဲ့အခြေအနေပိုပြီးဆိုးဝါးလာနိုင်တယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့ခွင့်ရေးထူးကိုယ်စားလှယ်တောမတ်စ်ကင်တာနာပြောလိုက်ပါတယ်။မကြသေးခင်က NGO ရုံးတွေအကြမ်းဖက်တိုက်ခိုက်ခံခဲ့ရတဲ့ဖြစ်ရပ်နဲ့ပတ်သက်ပြီးကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးရုံးရဲ့မနေ့ကထုတ်ပြန်ချက်မှာအခုလိုဖော်ပြထားတာပါ။ဒါအပြင်တကောင်စီရင်ကောက်ယူရမှာရိုဟင်ဂျာလို့အသိမှတ်မပြုဖို့မြန်မာအစိုးရရဲ့ဆုံးဖြတ်ချက်ဟာနိုင်ငံတကာလူ့ခွင့်ရေးစံနှုန်းတွေနဲ့မကိုက်ညီတဲ့အကြောင်းလဲမစ္စတာကင်တာနာပြောဆိုလိုက်ပါတယ်။တချိန်တည်းမှာပဲဗြိတိရှနိုင်ငံသားရုံလက်ထောက်ဝန်ကြီးဟူဂိုဆွာယာကဗြိတိန်နိုင်ငံဆိုင်ရာမြန်မာတမ်မတ်ကြီးကိုမနေ့ကဆင့်ခေါ်ပြီးရခိုင်ပြည်နယ်မှာလူသားချင်းစာနာကူညီရေးအဖွဲ့ရဲ့လုပ်ငန်းတွေအမြန်ဆုံးပြန်ပြီးဆောင်ရွက်ခွင့်ပြုဖို့ဒီအဖွဲ့ဝင်နှင်းတွေအပါအဝင်ရခိုင်ပြည်နယ်အတွင်းကလူမှုအတိုင်းဝိုင်းအားလုံးလုံခြုံမှုရှိအောင်ဆောင်ရွက်ဖို့ပြောကြားခဲ့တယ်လို့သိရပါတယ်။ဒါအပြင်မြမအစိုးရရဲ့တကောင်စီရင်ကောက်ယူပုံနဲ့ပတ်သက်လို့အထူးသဖြင့်မိမိကိုယ်ကိုရိုဟင်ဂျာလူမျိုးဖြစ်ဖော်ပြခွင့်မပြုတဲ့အပေါ်စိုးရိမ်မကင်းဖြစ်ရကြောင်းလဲဗြိတိန်နိုင်ငံသားရေးယုံရဲ့ကြေညာချက်မှာဖော်ပြထားပါတယ်။နိုင်ငံတကာအဆင့်တန်းမီတကောင်စီရင်ဖြစ်ဖို့အတွက်ဗြိတိန်အစိုးရအနေနဲ့ကုလသမဂ္ဂအပါအဝင်တခြားအလှရှင်နိုင်ငံတွေအဖွဲ့အစည်းတွေနဲ့ဆွေးနွေးတိုင်ပင်သွားမယ်လို့လည်းဗြိတိန်နိုင်ငံသားရေးယုံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ရန်ကုန်တိုင်းကြောက်တဲမြို့နယ်မှာရှိတဲ့ကျေးရွာပေါင်း46ရွာကဒေသခံတွေဟာ2008ဖွဲ့စည်းပုံခြေကဥပဒေပြင်ဆင်ပေးဖို့အတွက်ကြောက်တဲမြို့မှာဒီကနေ့လမ်းလျှောက်ဆန္ဒပြခဲ့ကြပါတယ်။ RFA သတင်းတောက်မရတနာဦးကတင်ပြထားပါတယ်ရှင်။ရန်ကုန်တိုင်းကြောက်တဲမြို့နယ်မှာဒီနေ့မနက်ကကျေးရွာ46ရွာစုပေါင်းပြီးလူအင်အား900နီးပါးလောက်ဟာ2008ဖွဲ့စည်းပုံခြေကဥပဒေပြင်ဆင်ရေးအတွက်တောင်းဆိုဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြသူတွေဟာကြောက်တဲမြင်းချောင်းဖျားရင်ပြင်တော်မှာစုဝေးခဲ့ကြပြီးမြင်းချောင်းဖျားလန်းအနေစတင်ကကြောက်တဲမြို့ထဲမှာလက်လက်တောင်းဆိုခဲ့တာပါ။2008ဖွဲ့စည်းပုံခြေကဥပဒေပြင်ဆင်ရေးမှာကျွန်တော်တို့ပြည်သူလူထုတွေအတွက်အကျိုးမရှိတဲ့ဥပဒေတွေနောက်ပြီးတော့ကောင်ဆန်းစုကြည်တမနာမဖြစ်ရေးအတွက်ပြည်ပင်တားဆီးထားတဲ့ဥပဒေတွေကိုပြင်ဆင်ခြင်းလို့ကျွန်တော်တို့ဆန္ဒပြနေဖြစ်ပါတယ်။လေးပွင့်ဆိုင်တွေ့ဆုံဆွေးနွေးဖို့အတွက်ကောင်ဆန်းစုကြည်ရဲ့တမနာရဲ့လှတ်တော်ရဲ့ကာကွယ်ရေးဦးကြီးချုပ်ရဲ့လေးပွင့်ဆိုင်တွေ့ဆုံဆွေးနွေးပွဲကိုလည်းကျွန်တော်တို့တွေ့ဆုံဖို့အတွက်အများဆုံးကောင်းတဲ့ပုံစံအတွက်ကျွန်တော်ဆန္ဒပြပါတယ်။ဒီနေ့ဆန္ဒပြပွဲကိုခွင့်ပြုမိန့်နဲ့ကျင်းပတာဖြစ်ပါတယ်။ခွင့်ပြုချက်တောင်းခဲ့တဲ့အချိန်မှာအာဏာပိုင်အစိုးရအဖွဲ့ကလည်းခွင့်ပြုချက်ကိုတထောင်တိတိပဲချပိုက်ခဲ့တယ်။ဒါပေမဲ့ခွင့်ပြုရှင်ကတော့စေနာရီကပဲ12နာရီတိခွင့်ပြုရှင်ရခဲ့တာပါ။ဒီနေ့ဆန္ဒပြပွဲမှာကြောက်တမ်းမြို့နယ်ကံမြောင်ကျေးရွာသားဖြစ်သူဦးအောင်တင်ကသူတို့ကျေးရွာမှာအများပိုင်မြင်နေရကိုဒေသဆိုင်ရာအာဏာပိုင်တွေကသိမ်းယူခဲ့တဲ့အတွက်ကန့်ကွက်ကြောင်ပြသလိုတာကြောင့်ဒီနေ့ပူးပေါင်းဖြစ်တာလို့ပြောပါတယ်။ကံမြောင်ကျေးရွာပြည်သူပိုင်ဗလက်မြေကြီးကိုချက်ချင်းချပြီးတော့ဆက်ပြောရေမြောင်ဖောက်တာလေ။အဲ့ဒီရေမြောင်ရဲ့လက်ဝဲဘက်ကိုသူတို့ကရေမြောင်လာဖောက်တဲ့တရားရှိတယ်။လက်ရဘက်ကိုကျေးရွာသူကျေးရွာသားအတွက်ပေးတယ်ဆိုတော့သူတို့ကနှစ်ပုံတစ်ပုံဖြတ်ယူထားလိုက်တော့ကျေးရွာမှာအမတန်နဲ့နာပါတယ်။
ดีกิซาดีดีเลยเจนรู้ว่าทุกทอทุกพอเจนรู้ที่รู้จำเสียจูเสียดีลาบิโรสานาวันเปล่าจ้าละวะที่นี่สานาเปล่าบอกกูเจ้าเดมิโอเนก้าตียกงแกมยังสุดเปล่าสันเจมี่ยัยตายาซาเร่จิวะบังลิซชาวยากาจิวะตาเร่ปุบังปาวิงเกราพิบาร์เรชินအရဖေတဲ့နောက်မရှိတဲ့နာဦးတင်ပြသွားတာပါအလားတူပဲမန္တလေးတိုင်းကြောက်ပြောင်မြို့မကွေးတိုင်းစိတ်ဖြူမြို့နဲ့ရန်ကုန်တိုင်းမော်ဘီမြို့တွေမှာလည်း2008ဖွဲ့စည်းပုံခြေကံဥပဒေပြင်ဆင်ပေးဖို့အတွက်ဒီကနေ့ဆန္ဒပြခဲ့ကြတယ်လို့သိရပါတယ်မန္တလေးတိုင်းမတရားမြို့နယ်ရင်းနှီးသားရွာမှာစစ်မှားရေးဝင်ကြီးဌာနကတင်ယူထားတဲ့လက်ရမြေတွေမှာရင်းနှီးသားကြေးရွာလယ်သမားတွေကဝင်ရောက်ထွန်ရက်ပြီးလက်မြေတွေကိုပြန်လည်တင်ယူလိုက်ကြပါတယ်အရဖေတဲ့နောက်ကိုကြော်ထွန်းနိုင်ကတင်ပြထားပါတယ်ရှင်မတရားမြို့နယ်ရေနံသားရွာကလေယာမြေဧက80လောက်ကိုကျမ်းမာရေးဝန်ကြီးဌာနက1992ခုနှစ်လောက်ကသိမ်းယူခဲ့တာပါအဲ့ဒီလေယာမြေဧက80ကျော်ကိုရေနံသားရွာကတောင်သူစသုံးကပိုင်ဆိုင်တယ်လို့သိရပါတယ်သူစားရတာထပ်နေတာကျွန်တော်ဝန်ကြီးဌာနသမ္မတအထိကျွန်တော်တင်ပူးခဲ့ပါတယ်အဲ့အခြေအနေကဘာမှမထူးခြားသည့်အတွက်မို့လို့ကျွန်တော်တို့မှာအခုရာသီအတွက်လောက်ကန်စားတရားလည်းမြင်မရှိဘူးနိုင်ငံတော်ကလည်းဘိုးဘွားပိုင်မြေဆိုရင်ပြန်လဲလောက်ပိုင်ဝင်ပြုတယ်လို့သမရာကြီးလမ်းညွန်ချက်အကြကျွန်တော်ကလိုချင်ပြီးတော့မှတခုရသည်အတွက်မှီအောင်လို့ကျွန်တော်တို့လောက်ရခြင်းဖြစ်ပါတယ်ကျွန်တော်တို့မှဘယ်သူတယူးတယောက်မှလာပြီးအကြောင်းပြန်လဲခြင်းမရှိတာကြောင့်မလို့အခုလို့လောက်ရတာပါအဲ့ဒီမြေတွေကိုအနာကြီးယောဂအထုကုစေယုံကြီးပိုင်လျာမြေဖြစ်1992ခုနှစ်ကသတ်မှတ်လိုက်ပြီးလက်ရှိအချိန်ထိစေယုံဝန်ထမ်းဖူလုံကြီးအတွက်ဆိုပြီးတည်သားပြန်လဲချထားတာဖြစ်ပါတယ်အခုလယ်သမားတွေတောင်းဆိုနေတဲ့လယ်မြေတွေကိုပြန်လဲစီစစ်ပြီးကျွဲပြောင်းပေးသွားမယ်လို့အနာကြီးယောဂအထုကုစေယုံအောင်ကြီးဒေါက်တာမြတ်တီရာကပြောပါတယ်ကျမတို့ကဒီမြေမှာအမှန်တကယ်သာသူတို့ရဲ့ရပိုင်ခွင့်ရှိတဲ့မြေလို့သာတကယ်အထောက်ထားအတိအကျနဲ့ပေါ်တယ်ဆိုရင်ကျမတို့ကလည်းပြန်ပြီးတော့စစ်ဆေးမှာပဲစေယုံကအခုလက်ရှိရှိနေလုပ်ငန်းတွေရှိတယ်စေယုံမှာရှေ့လောက်ရမဲ့လုပ်ငန်းစဉ်တွေရှိတယ်အဲ့လုပ်ငန်းစဉ်တွေမှာကြည့်ပြီးတော့မလိုအပ်တဲ့မြေတွေကိုကျမတို့ကဆွန့်လွှတ်ရမှာပဲဆွန့်လွှတ်ပေးဖို့လည်းစိတ်ကူးရှိတာပဲဒါပေမဲ့တခုရှိတာတော့ကျမတို့ကတေချာဆုံးဖြတ်ဖို့တော့လိုတယ်ပြီးတော့လည်းတကူတောင်းလာနဲ့ပေးတယ်ဆိုရင်တကယ်သူတို့မရတဲ့အထိုက်တဲ့မရထိုက်တဲ့မြေဖြစ်နေတာလည်းဖြစ်နိုင်တယ်လို့ကျမတို့မှာတစ်ချိန်ချိန်မှာကျမတို့စေယုံမှာသုံးချမဲ့အသုံးချလာမဲ့မြေဖြစ်နေလို့အလွယ်တကူပေးလိုက်မိရင်လည်းကျမတို့မှာရှေ့လျှောက်မှာဒုက္ခရအောင်မယ်ဆိုတော့ကျမတို့တေချာစစ်စစ်ဖို့တော့လိုတယ်လက်ရှိချိန်မှာတော့စေယုံပိုင်မြေတွေဖြစ်နေသေးတဲ့အတွက်ကျူးကျော်လာသူတွေကိုတရားဥပဒေအရတရားစွဲဆိုသွားမယ်လို့လည်းပြောပါတယ်ကျတော့ဒီနေ့ကစပြီးကျွန်တော်တို့မြေတွေကိုကျွန်တော်တို့ပြန်ပြီးတော့ဒါကျွန်တော်တို့ထွန်တာပါဒီနေ့အစားပြီးနေတိုင်းပဲကျွန်တော်တို့ထွန်သွားမှာဖြစ်ပါတယ်ကျွန်တော်တို့မြေကျွန်တော်တို့ပြန်ပြီးတော့သိမ်းတဲ့အချိန်မှာဘယ်သူမှဒါကျွန်တော်တို့ထက်ကိုပြန်ပြီးကျူးကျော်ပိုင်ခွင့်လည်းမရှိပါဘူးကျူးကျော်ခဲ့ရင်လည်းကျွန်တော်တို့ကဟိုကျူးကျော်ပြီးဟန်တားခဲ့ရင်လည်းကျွန်တော်တို့ကအမျိုးမျိုးအသက်ပေးပြီးတော့ကာဝယ်သွားမှာဖြစ်ပါတယ်မတရားမြို့နယ်ရေနံသားအနာကြီးစေယုံဟာမြန်မာနိုင်ငံရဲ့တခုတည်းသောအနာကြီးယောဂစေယုံကြီးတစ်ခုဖြစ်ပြီးအနာကြီးယောဂဝေဒနာသည်တွေနေထိုင်ဖို့အတွက်မြေနေရာတွေချထားပေးနေတဲ့စေယုံတစ်ခုလည်းဖြစ်ပါတယ်ခင်ဗျာအရဖေတရင်တောက်ကိုကြော်ထွန်နိုင်တင်ပြသွားတာပါရှင်။မကွေးပညာရေးမှူးရုံးမှာတွားရောက်တရင်ယူခဲ့တဲ့တရင်တောက်တဦးကိုပိုင်နဲ့ကျူးလွန်မှုဝိတရားနှောက်ယှက်မှုနဲ့ဆွဲဆိုပြီးတရားရုံးကထောင်ဒဏ်ချမှတ်လိုက်တာဟာအစိုးရဌာနချင်းဘက်လိုက်ပြီးလှုပ်ဆောင်တာလို့ထင်မြင်ကြောင်းတရားလွှတ်တော်ရှေ့နေဦးအောင်သိန်းကဝေဖန်ပြောကြားလိုက်ပါတယ်။ဒေသခံလူငယ်တွေဂျပန်နိုင်ငံမှာပညာတွားရောက်သင်ကြားနိုင်မဲ့ပညာသင်စုနဲ့ပတ်သက်လို့ပြီးခဲ့တဲ့2012ခုနှစ်ဩဂုတ်လကမကွေးတိုင်းပညာရေးမှူးရုံးမှာတွားရောက်တင်ယူတဲ့ DVB တင်တော့သူရတက်တင်လို့ခေါ်တဲ့ကိုစော်ဖေနဲ့အတူလိုက်ပါသွားတဲ့မြို့ကန်ဦးဝင်းမြင့်လှိုင်တို့အပေါ်တရားစွဲဆိုထားတဲ့မှုကိုမကွေးခရိုင်တရားရုံးကမနေ့ကထောင်ဒဏ်တစ်နှစ်စီချမှတ်လိုက်တာပါအများပြည်သူဝင်ထွက်သွားလာနိုင်တဲ့အစိုးရရုံးကိုဝင်ရောက်တင်ယူတာဟာဥပဒေကြောင့်အရပြစ်မှုမမြောက်တဲ့အကြောင်းရှေ့နေဦးအောင်သိန်းကပြောပါတယ်တရားစီရင်ရေးတွေမှာအုပ်ချုပ်ရေးရန်တရားကဝင်ရောက်ဆွတ်ဖက်နေတဲ့ကိစ္စရပ်တွေတိုင်းနယ်ပြည်နယ်အတော်များများမှာရှိနေတယ်လို့လည်းဦးအောင်သိန်းကပြောပါတယ်။ DVB သတင်းတောက်ကိုစော်ဖေနဲ့ကျောင်းသားမိဘတဦးဖြစ်တဲ့ဦးလှိုင်လှိုင်ခေါ်ဦးဝင်းမြင့်လှိုင်တို့ဟာဂျပန်နိုင်ငံရဲ့ခီဇူရာလူငယ်နှိနှောဖလှယ်ရေးအစီအစဉ်အရအသက်15နှစ်နဲ့18နှစ်အကြားမြန်မာနိုင်ငံကျောင်းသားလူငယ်တွေဆင်လွတ်ဖို့အတွက်အရေးချင်းသတ်မှတ်စစ်ဆေးမှုနဲ့ပတ်သက်ပြီးတိုင်းပညာရေးမှူးရုံးကိုတွားရောက်မေးမြန်းရမှာပညာရေးဝန်ထမ်းတဦးနဲ့ဆက်ဆံရေးအဆင်မပြေဖြစ်ပြီးတဲ့နောက်အခုလိုတရားစွဲဆိုထောင်ချခံခဲ့ရတာဖြစ်ပါတယ်။ဂီတပညာရှင်တွေစုစည်းထားတဲ့လွတ်လပ်ငြိမ်းချမ်းပန်းရဲလန်တေးဂီတအဖွဲ့ဟာရခိုင်ပြည်နယ်ငြိမ်းချမ်းရေးပညာရေးနဲ့ကျန်းမာရေးပရဟိတလုပ်ငန်းတွေအတွက်တန်တွဲမြို့နဲ့ငပလီမြို့တွေမှာရမုံငွေရှာဖွေပွဲပြုလုပ်ခဲ့ပါတယ်။မနေ့ကတောင်ကုန်းမြို့ပေါ်ကလက်ဖက်ရည်ဆိုင်တွေမှာတေးသချင်းတွေတိခတ်တီဆိုပြီးရမုံငွေရှာဖွေခဲ့တယ်လို့ဒီကနေ့တန်တွဲမြို့နဲ့ငပလီကမ်းခြေမှာလည်းဖျော်ဖြေတယ်လို့
ပန်းရည်လန်းအဖွဲ့ဝင်တဦးဖြစ်တဲ့ဆိုတော်ကိုသားထွေးရပြောပါတယ်။ပန်းရည်လန်းဂီတအဖွဲ့ဟာဒေသခံတွေရဲ့ဖိတ်ခေါ်မှုနဲ့ရခိုင်ပြည်နယ်မှာရမုံငွေရှာဖွေနေတာဖြစ်ပြီးဒီကနေ့အထိအလူငွေကျပ်15သိန်းနီးပါးရရှိထားတယ်လို့သိရပါတယ်။ပန်းရည်လန်းအဖွဲ့ဟာမင်းက်ဖြန်ဂွားမြို့နယ်မှာနှစ်ရက်ဆက်တိုက်ဖျော်ဖြေပြီးနောက်ရရှိလာတဲ့အလှူငွေတွေကိုတန်တွဲခရိုင်မှာရှိတဲ့လူမှုအထောက်အကူပြုလုပ်ငန်းတွေအတွက်လှူဒန်းသွားမယ်လို့လည်းသိရပါတယ်ရှင်။ရန်ကုန်တိုင်းတန်လျင်မြို့နယ်မှာအကောင့်ထဲပေါ်နေတဲ့တိလဝါအထူးစီးပွားရေးဆောင်စီမံကိန်းကြောင့်အိုးအိမ်ရွှေပြောင်းပေးခဲ့ရတဲ့အိမ်တော်စု60ကျော်ဟာလက်ရှိနေရာမှာလုတ်ကင်ဆောက်ဖို့အဆင်မပြေတာကြောင့်နေရာအစ်မှာပြန်လဲနေရာချထားပေးဖို့တောင်းဆိုလိုက်ကြပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတိလဝါစီမံကိန်းကိုအကောင့်ထဲပေါ်နေတဲ့ဂျပန်ရဲ့နိုင်ငံတကာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ JICA နဲ့တွေ့ဆုံဆွေးနွေးတဲ့အကြောင်းတိလဝါလူမှုဘဝဖွံ့ဖြိုးတိုးတက်ရေးဖွဲ့ကမနေ့ကရက်စွဲနဲ့မေတ္တာရက်ခံစာထုတ်ပြန်ပြီးတောင်းဆိုလိုက်တာပါပြီးခဲ့တဲ့2013ခုနှစ်နိုဘာလကတိလဝါအထူးစီးပွားရေးဆောင်နဲ့မလွတ်လို့ဆိုပြီးအိမ်နောင်စု60ကျော်ကိုကြောက်တမ်းမြို့နီးရမြိုင်သာယာရွာကိုပြောင်းရွှေ့ပေးခဲ့ပါတယ်ပြီးခဲ့တဲ့နှစ်အောက်တိုဘာလကJICA အဖွဲ့ရဲ့တာဝန်ရှိသူတွေနဲ့တိလဝါစီဝါဖွံ့ဖြိုးတိုးတက်ရေးအဖွဲ့တွေ့ဆုံခဲ့ရမှာလက်ရှိနေထိုင်ရတဲ့အခက်အခဲကိုတင်ပြခဲ့ပြီးဖြစ်တယ်လို့လည်းသိရပါတယ်ရှင်။မလေးရှားနိုင်ငံအတွင်းမှာဒုက္ခသည်ပေါင်း34,000ကျော်ရှိနေပြီးတော့အများစုဟာမြန်မာ၊အာဖဂန်နစ္စတန်၊အီရတ်၊ဆိုမာလီနဲ့သီရိလင်္ကာနိုင်ငံကဖြစ်တယ်လို့သိရပါတယ်။မလေးရှားလွှတ်တော်စီဝေးမှာလွှတ်တော်အမတ်တဦးကမေးမြန်းရမှာမလေးရှားဝန်ကြီးချုပ်ဝန်ကြီးကဝင်ကြီးချုပ်ယုံဝင်ကြီးကအခုလိုဖြစ်ကြားခဲ့တဲ့အကြောင်းမလေးရှားနိုင်ငံထုတ်ဗနာမာသတင်းစာကဒီကနေ့ဖော်ပြပါဗါတယ်။အဲ့ဒီဒုက္ခသည်တွေထဲမှာရိုဟင်ဂျာ3000နီးပါးပါဝင်မြန်မာနိုင်ငံသား33,000ကျော်ပါဝင်တယ်လို့ဆိုပါတယ်။မလေးရှားနိုင်ငံဟာကုလသမဂ္ဂဒုက္ခသည်များဆိုင်ရာသဘောတူစာချုပ်ဝင်နိုင်ငံမဟုတ်တဲ့အတွက်သူတို့ဒုက္ခသည်တွေဖြစ်မတတ်မှတ်ပဲတရားမဝင်ပြောင်းရွှေ့နေထိုင်သူတွေလို့သာသတ်မှတ်ထားတဲ့အကြောင်းဒါပေမဲ့နိုင်ငံတွင်းယာယီနေထိုင်ခွင့်ပြုဖို့အတွက်ဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ကထုတ်ပေးတဲ့အသိအမှတ်ပြုကတ်တွေကိုကန့်ဆန်ဝင့်ပြုထားကြောင်းမလေးရှားဝန်ကြီးကပြောပါတယ် UNHCR ကတ်ကန့်ဆန်သူတွေအနေနဲ့ဆေးကုသခွင့်ကလေးတငယ်တွေအခမဲ့ကာကွယ်ဆေးထိုးခွင့်နဲ့ပုဂ္ဂလိကကောလိပ်တွေမှာပညာသင်ယူခွင့်တွေပေးထားတဲ့အကြောင်းလည်းပြောပါတယ်ရိုဟင်ဂျာဒုက္ခသည်တွေနဲ့ပတ်သက်လို့မေးမြန်းရမှာတော့ဒီရိုဟင်ဂျာတွေကိုငူရင်းတိုင်းပြည်ကိုအထမပြန်ပို့မှာမဟုတ်ပေမဲ့သူတို့သဘောနဲ့သူတို့ပြောင်းကျင်တယ်ဆိုရင်တော့ခွင့်ပြုမှာဖြစ်ကြောင်းမလေးရှားဝန်ကြီးကဖြေဆိုခဲ့တယ်လို့သိရပါတယ်ရှင်။ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရန်နာခွင့်ပြုပါ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်ပြီးတင်ဆက်ပေးမှာပါ။ကျမတို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ9နာရီထိညစဉ်ထုတ်လွှင့်ပေးနေပါတယ်။ဝေဖန်ကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါရရှင် RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်လက်ပြီးထုတ်လွှင့်ပေးနေပါတယ်အခုတော့သတင်းပေးပို့ချက်တွေသတင်းဆောင်မတွေကိုဆက်လက်ထုတ်လွှင့်မှာပါတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုကိုစားပြုတဲ့ပြစ်ခတ်ရစဲရေးညှိနှိုင်းရေးအဖွဲ့ NCCT နဲ့အစိုးရငြိမ်းချမ်းရေးကိုယ်စားလှယ်တွေရန်ကုန်မြို့မှာ၄ရက်ကြာတွေ့ဆုံဆွေးနွေးခဲ့ကြပြီးတဲ့နောက်တနင်္ဂနွေလုံးပြစ်ခတ်ရစဲရေးစာချုပ်ငူချမ်းတဆောင်ကိုဒီကနေ့ထုတ်ပြန်နိုင်ခဲ့ပါတယ် RFA သတင်းတောက်ကိုတီဟာထွန်းကတင်ပြထားပါတယ်ရှင်အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအားလုံးဘုံသဘောတူညီနိုင်တဲ့တနင်္ဂနွေလုံးပြစ်ခတ်ရစဲရေးစာချုပ်ငူချမ်းရေးဆွဲရေးအတွက်ရန်ကုန်မြို့မြန်မာငြိမ်းချမ်းရေးစင်တာ MPC မှာပြီးခဲ့တဲ့ AP လ9ရက်နေ့ကနေဒီကနေ့အထိ၄ရက်ကြာဆွေးနွေးပွဲအပြီးမှာအခုလိုတနင်္ဂနွေလုံးအပြစ်ခတ်ရစဲရေးပထမအဆင့်စာချုပ်မူကြမ်းတစ်စောင်ကိုထုတ်ပြန်နိုင်ခဲ့တာပါအားလုံးဘောကြီးတို့တနင်္ဂနွေလုံးဆိုင်ရာအပြစ်ခတ်ရစဲရေးဘောကြီးတို့ရဲ့ဒီတဲ့တက်စ်မူကြမ်းတစ်စောင်ရရှိလို့ရတယ်ဒီကိစ္စတို့ကလည်းအတူတူကတော့ဘောင်းနေတာဖြစ်ပြီးဒီကနေ့ကောက်ကူကောက်တဲ့ချင်းတို့ဆွေးနွေးခဲ့တာပါဘုရားဒီတော့ဘောတိမီချက်စင်းတဲ့တက်စ်ဘုရားဘုရားကိုဘောတိမီချက်ရပါတယ်ဖက်ကိုလည်းများပါ2010ခုနှစ်မေလပထမပတ်တွင်ထမှန်တွေ့ဆုံဆွေးနွေးရန်ဘောတိမီချက်ရတယ်ခဲ့တာအစိုးရနဲ့တိုင်းရင်းသားအဖွဲ့တွေငြင်းငြိမ်းဆွေးနွေးပွဲပြစ်ခတ်ရစဲရေးဆွေးနွေးပွဲတွေကျင်းပခဲ့တဲ့ကာလတစ်ချောင်းမှာအခုတစ်ချိန်ဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအပြင်အစိုးရတပ်မတော်နဲ့လွှတ်တော်ကကိုယ်စားလှယ်တွေအများဆုံးပါဝင်ခဲ့တဲ့ပွဲဖြစ်ပြီး
ว่าปีตัวสีนิยมปาร์ตี้กาคุณเสลี่ยรู้เลยแต่ยาวแค่จาระพี่ปาร์เร่คุณจิมป้าเนี่ยปีก็จะใส่สาจมุชันสุนิบุ๋มมาแต่เนี่ยชาทายเนี่ยปีก็จะใส่สัญญาหมู่บ้านเรื่องชั้นไหนก็ใส่ยัดดีกว่าที่ก้าท้าสุนิจาระพี่เตลุตียาบาร์เร่ Federal ปีอังสุตีทองเนี่ยแต่ในเรื่องท้าสุนิเนี่ยกูไปพิจารณาคุณจะใช่เรื่องกูรู้เปียแล้วมายีโทปีนักงานยีซุนิบ่ฤจอมมาซาซุนิตามเมลุตี้อ่ะบ่เด้อันนี้ห่าเนาะจนเราดูว่าดีอภิเษกซุนิยามได้มาป่าโอเค80ส่งไว้ยามได้ห่าดูป่าโอเคแล้วดาวจองรู้อันน่ะดีอ่ะเนาะจนเราดูว่าอภิเษกโดนอยู่ขึ้นไอ้แต่มาတော့ตู้ตะบ้อไม่ดูดาอยู่ชื่อแหละดูดาอยู่ชื่อแหละอันนี้เราจนเราดูว่ามูซันนี่แหละအစိုးရနဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေအားလုံးသဘောတူညီတဲ့တခုတည်းသောတနိုင်ငံလုံးဆိုင်ရာအပြစ်ခတ်ရစေးသဘောတူညီချက်မူကျန်းတဆောင်ရရှိရေးအတွက်ဤတန်းနဲ့အခန်း9ခန်းကိုဆွေးနွေးခဲ့တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။အဲ့ဒီအခန်း9ခန်းမှာပါဝင်တဲ့အချက်တွေကိုနှစ်ဖက်ကိုယ်စားလှယ်တွေကအတိအကျပြောဆိုခြင်းမရှိတာကြောင့်မသိရပေမဲ့တက်နေရချထားရင်ဖက်ဒရယ်ပြည်အောင်စုတည်ဆောက်ရေးအတွက်ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုအထက်ပဲသတ်မှတ်ရေးစတဲ့အချက်တွေပါဝင်တယ်လို့သိရပါတယ်။ငင်းကြင်ရေးဖြစ်စဉ်နဲ့ပတ်သက်ပြီးတက်မတော်ကပါဝင်ရမှာဒုတာဝန်အရေးသုံးပါနဲ့အဆောင်ရှိဖွဲ့စည်းပုံအခြေခံဥပဒေဘောင်တွင်းကဆွေးနွေးသွားမယ်လို့ပြီးခဲ့တဲ့ရက်ပိုင်းတွေကဆွေးနွေးပွဲတွေမှာထုတ်ဖော်ပြောဆိုထားပါတယ်။တက်ပိုင်ဆိုင်ရာနဲ့ပတ်သက်ပြီးတော့စစ်တေတော်များလက်လိုက်ဆိုင်ရာမှာစစ်ဖက်ဆိုင်ရာကျင်းပတွေပြီးတော့တစ်ဖက်တနိုင်ငံလုံးပြည်ထောင်ချက်တွေသဘောတူစွာထုတ်ထုတ်ပြီးလို့ရှိရင်တစ်ဖက်ကလိုက်နိုင်ရမယ်စီကံတွေကလည်းနာချင်းစီမစီဆိုတဲ့ဥပဒေဆောင်ရှိပုံဖြစ်စီချင်းကိစ္စတွေအရတကပဲပြီးကိစ္စတွေပြီးတော့တန်းနေတဲ့နေရာပြန်လေးချက်ထားရေးစတဲ့အဲ့ဒီကမ္ဘာဆိုင်ရာကိစ္စတွေတော့ဒီကထားဖို့ရှိတယ်။ဒီနေ့ဆွေးနွေးပွဲမှာကိုပိုင်ပြဋ္ဌာန်းခွင့် Federal စနစ်နဲ့ပြည်အောင်စုဖော်ဆောင်ရေးတိုင်းသားလက်နက်ကိုင်စတဲ့စကလုံးအတုံးတုံးတွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့တာတွေရှိသလိုတက်မတော်ဘက်ကအထက်ကိုပြန်တင်ပြမယ်ဆိုတာတွေလည်းရှိခဲ့ပါတယ်။ Federal နဲ့ပြည်အောင်စုကိုတတွဲတဲ့ခေါ်တယ်ပေါ်ပါပြတ်ဖက်ဒရယ်ပြည်ထောင်စုဒီဆောင်ကြီးဒါကျွန်တော်တို့ပြောကြတယ်ကျွန်တော်တို့ရဲ့ညီမတွေဘောဘောဖက်ဒရယ်ပြည်ထောင်စုဒီဆောင်ကြီးကိစ္စမှာဒီတစ်ဖက်ကဒီစကလုံးကိုလက်ခံဖို့နည်းနည်းခက်တယ်သူတို့အနေနဲ့လက်ခံလာတာကပါလဲဆိုတော့ဖက်ဒရယ်စနစ်ဖြင့်ပြည်ထောင်စုဒီဆောင်ကြီးအဲ့ဒါလောက်ဆိုရင်တော့ switch off ပေါ့လက်ခံမြေလာသားမှာကျွန်တော်တို့တော်တော်လေးရက်ဆယ်ရက်ရက်20ယူပြီးတော့ဖြတ်သွားမယ်ဒီဆွေးနွေးပွဲကိုအပြစ်ခတ်ရစေးညှိနှိုင်းအဖွဲ့ NCCT အဖွဲ့ဝင်တွေမဟုတ်တဲ့ဝါပီသွေးစင်ကျူရေးပါတီ UWSP ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF စတဲ့အဖွဲ့၅ဖွဲ့ကကိုယ်စားလှယ်တွေလဲတက်ရောက်ခဲ့ကြပါတယ်ခင်ဗျာအားရဖေးရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနေရတာပါရှင်ကချင်ပြည်နယ်မြစ်ကြီးနားမြို့နယ်နဲ့ဝိုင်းမော်မြို့နယ်အတွင်းကစစ်ပြေးဒုက္ခတဲ့စခန်းတွေမှာပြီးခဲ့တဲ့မလ30ရက်နေ့ကစပြီးတကောင်စီရင်ကောက်ယူနေပါတယ်။ဒီအကြောင်းကို RFA သတင်းတောက်ကိုနေမျိုးထွန်းကတင်ပြထားပါတယ်ရှင်။ကချင်ပြည်နယ်မြစ်ကြီးနားမြို့တဝိုင်းနယ်ဝိုင်းမော်မြို့နယ်ကစစ်ပြေးဒုက္ခတဲ့စခန်းတွေမှာ2014ပြည်လုံးကျစ်တကောင်စီရင်ကောက်ခံမှုကိုပြီးခဲ့တဲ့မတ်လ30ရက်နေ့ကစတင်ခဲ့ပါတယ်။ဝိုင်းမော်မြို့နယ်တာကရတရတော်ဘုံကြီးကျောင်းမှာရှမ်းဗမာဂျိမ်းဖောရဝမ်လီစုစတဲ့စစ်ဘေးဒုက္ခသည်တွေစီမှာလည်းတကောင်စီရင်ကောက်ယူနေပါတယ်တကောင်စီရင်ကောက်ယူဖို့အတွက်စစ်ဘေးဒုက္ခသည်စခန်းတွေမှာနေထိုင်သူတွေကိုတင်တန်းပေးပြီးကောက်ယူတာဖြစ်ပါတယ်သူတို့မဖြေရှင်တာတော့မရှိဘူးပေါ့ဒါပေမဲ့အခက်ခဲဆိုတာကကျမတို့ကအပြင်မှာကောက်ရင်တော့သူအိမ်ကွက်အိမ်ဝင်းလေးနေပေါ့နော်ဒီမှာကြတော့ကျမတို့ကအိမ်ခန်းလေးတွေတွဲနေတယ်အခန်းလေးတွေတွဲနေတော့တခန်းမှာကောက်နေတဲ့အဖြေဆိုချက်မေးခွန်းတွေကိုဘေးအခန်းတွေကကြားလာနေရှိတယ်ပြီးရင်ကျမတို့ကောက်နေတဲ့ချိန်မှာဒီမိသားစုတစုကိုဝင်ကောက်နေတဲ့ချိန်မှာဘေးကမိသားစုတွေကနားမလည်လို့ပေါ့နော်ရပ်ပြီးကြည်လာနေတယ်ဝင်ပြီးပြောပြတာမျိုးအေးအဲ့ဒါလိုကြီးတော့ခက်ခဲလေးရှိတာပေါ့ခြားခက်ခဲကတော့မရှိပါဘူးအားလုံးကကျမတို့ကြိုပြီးမှအကြောင်းကြားတော့သူတို့လည်းနားလည်လဲစောင့်နေတယ်ပေါ့နော်အစင်တက်မှာပဲရှောရှူရှူပဲတခြားတော့မရှိပါဘူးတိုင်းရင်းသားကုန်နံပါတ်တမ်းမတ်မှုတွေနဲ့ပတ်သက်ပြီးဝေဖန်ပြောဆိုမှုတွေရှိပေမဲ့ကချင်ပြည်နယ်မြစ်ကြီးနားနဲ့ဝိုင်းမော်မြို့နယ်ကစစ်ဘေးဒုက္ခသည်စခန်းတွေမှာတော့တကောင်စီရင်ထဲဝင်ဖို့လိုလိုလားလားရှိတယ်လို့ပြောကြပါတယ်ကွာပြည်သူတယောက်ဖြစ်နေလို့ကိုလူပြည်သူတယောက်ဖြစ်နေတဲ့အတွက်ဘာဖြစ်ဖြစ်ကိုနိုင်ငံမှာဒီလိုတကောင်စီကောက်လာကြတော့ဟိုကထိရမယ်ထိတိထိဝထိတိနေဆိုတော့အပိုင်းနားလေလို့ထိလိုက်ခဏပြီးကဲကတော့ကိုတို့ကခက်ခဲမရှိပါဘူး
ผู้ยินดีเนี่ยเนี่ยกูว่ามีนั่นตัวน้องสุลูป้าวนี่ลูกพี่สุพีโรสองยูเนี่ยเนี่ยที่อันนี้เป็นแก่ด้วยกูกูว่าสองยูน่าพี่เด็กป้าวแค่ไม่ชิบเอาอีเปรล่าคนนี้เนี่ยที่กึ่งปีเนี่ยมาไอ้น้องสุบังคนน่ะต้องจอเนี่ยลูกเย่สุสุบังเลี้ยงเจ้ากูแต่กองเสียงก็อยู่ในแก่บีชาไก่น้องอาพี่ชิเซียไก่น้องก็อยู่บีพี่เดลูตีอาวาเลยขมยาRFA အစီအစဉ်တွေဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်။ပကြီးဆရာမင်းကျော်ခန့်ရဲ့ကျွန်တော်ချစ်တော်ပြည်သူဘက်တော်သားများပကြီးပြပွဲကိုရန်ကုန်လောကနဲ့ပကြီးပြခဲမှာကျင်းပနေပါတယ်။ RFA ဝိုင်းတော်သားကိုဂျေကတင်ပြထားပါတယ်ရှင်။နိုင်ငံရေးလူမှုရေးအမှုပညာနယ်ပယ်တွေကပြည်သူချစ်တဲ့ပြည်သူဘက်တော်သားတွေရဲ့ပုံသူတွေကိုပကြီးမင်းကျော်ခန့်ရေးဆွဲလာခဲ့တာဟာဆယ်စုနှစ်တစုကျော်ခဲ့ပါပြီ။အဲ့ဒီပုံသူပကြီးကားတွေကိုကျွန်တော်ချစ်တော်ပြည်သူဘက်တော်သားများလို့ပကြီးဆရာကနာမည်ပေးထားပါတယ်။ပုံသူပကြီးကားချက်တွေထဲမှာဒေါံဆန်းစုကြည်ဥတင်ဦးဦးဝင်းတင်ကိုမင်းကိုနိုင်တို့လိုနိုင်ငံရေးမှာထင်ရှားတဲ့ပုဂ္ဂိုလ်တွေပါဝင်သလိုစာပေဘက်ကဆရာကြီးဒဂုံတရာဆရာမကြီးလူလူတော်အမဆရာကြီးပါရဂူတို့လိုအထင်ကြီးရဆာရေးဆရာတွေရဲ့ပုံတွေလည်းပါဝင်ပါတယ်။ဂီတဘက်မှာတော့ဆရာမျိုးမငိမ့်ထွေင့်တင်ကိုနေဝင်းကိုရဲလွင်တို့ရဲ့ပုံသူပကြီးကားချက်တွေကိုပြသထားတာပါ။အမှန်စရာလမ်းကြောင်းအနေတွေ့ဖယ်ပြီးတော့ကျွန်တော်တို့ရက်ခိုင်းမယ်ဆိုရင်ကျွန်တော်တို့ဘယ်တော့မှမရပါဘူး။အမှန်တရားပဲမှာနေပြည်သူတွေပဲမှာနေဒီပကြီးပြပွဲကိုရန်ကုန်မြို့ပန်းစိုးရန်လမ်းမှာရှိတဲ့လောကနဲ့ပကြီးပြကန်းမှာဧပြီလ5ရက်နေ့ကနေ6ရက်နေ့အထိပြသမှာဖြစ်ပါတယ်။ဥမာတစ်ခုခုပေါ့နော်တစုံတရာနဲ့တိုက်ဆိုင်တဲ့အခြေအနေတွေမှာဥမာဆုံးသွားတဲ့လူတယောက်ဆိုသူဆုံးတဲ့နေမှာဆိုရအောင်။ထောင်ကနေထွက်လာရဲ့အခုလူတယောက်ကြောင့်ဆိုပုံဆိုလို့ရှိရင်လည်းထောင်ကထွက်လာတဲ့တိတ်ကလေးနဲ့အလိုမျိုးနဲ့တော့အမတ်တရားစာလေးတွေလည်းပကြီးပြပွဲကနေရောင်းချလို့ရတဲ့ငွေကြေးတွေကိုတော့ပကြီးမင်းကျော်ခိုင်ရဲ့မိဘတွေရဲ့ဆန္ဒအရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးဆောက်လို့ရရန်ပုံငွေဖြစ်လှူဒန်းသွားမယ်လို့သိရပါဗျ။အဲ့ဒီလိုအနည်းနဲ့အလားအလာပေါ့လေအခုပြင်းနိုင်ငံရေးနဲ့ပတ်သက်တဲ့ပုံကိုယ်တွေပေါ့။နောက်အမှုပညာနဲ့ပတ်သက်တဲ့ပုံကိုယ်တွေကိုသူကဒီပေါ်ထရိတ်တွေရေးလာတာပေါ့။နှစ်ပေါင်းများစွာကျွန်တော်စိတ်ထဲမှာအောင်းနေတယ်။ဒါတွေဟာပြပွဲလို့ရင်ကောင်းပါပဲ။ကက်လောက်ဖွဲ့ရင်ကောင်းပါပဲလို့အခုဒါကျွန်တော်ဆန္ဒပြည့်သွားတာကျွန်တော်ဝန်သာကျွန်တော်ချစ်တော်ပြည်သူဘက်တော်သားများပကြီးပြပွဲဖွင့်ပွဲအခမ်းအနားမှာနိုင်ရေးကူညီမှုတင်ရန်ကုန်ရဲ့ဥက္ကဋ္ဌဦးကျော်သူကအဖွင့်အမှားစကားပြောခဲ့တာပါကျွန်တော်အမှားစကားပြောတဲ့နေရာမှာဒီပြည်သူချစ်တဲ့လူပြည်အားရှိတဲ့ပြည်သူချစ်တဲ့ရေကောင်းတဲ့အားလုံးကကိုလန်းကိုစိုက်မှမှရှောက်သစ္စာမပေါက်ပါဘူးကြီးကြီးရဲ့ဆိုတာဒါမှတပိပကြီးမင်းကျော်ခိုင်ဟာကျောင်းသားဒီမိုကရက်တစ်တပ်ဦး ABSD ရဲ့ပြန်ကြားရေးကထုတ်ဝေတဲ့ဒေါင်းအဝေစာဆောင်ခစ်ပြိုင်စာဆောင်နဲ့ AIRI မဂ္ဂဇင်းတွေမှာတရုတ်ဖော်ပုံတွေကာတွန်းပုံတွေကိုရေးဆွဲခဲ့ပြီးအခုလက်ရှိအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာနေထိုင်တယ်လို့သိရပါပါတယ်ခင်ဗျာ RFA ဝိုင်းတော်သားကိုချေတင်ပြသွားတာပါရှင်တကူးရင်ခွင်လို့အမည်ပေးထားတဲ့လူငယ်တန်ချက်အဖွဲ့ဟာမြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါင်းဆန်းစုကြည်ရဲ့နေအိမ်ရှိမှာမနေ့ညနေပိုင်းကတွားရောက်ဖြောပြခဲ့ကြပါတယ် RFA ဝိုင်းတော်သားကိုခင်မောင်စုမင်းကတင်ပြထားပါတယ်ရှင်ဒေါံဆန်းစုကြည်ရဲ့အိမ်ချမ်းဝင်းရှိမှာလာရောက်တန်ကြပ်ထိုးကြတဲ့တကူးရင်ကွင်အဖွဲ့ဟာမြန်မာနိုင်ငံမျိုးဆက်တဲ့လူငယ်များအစီအယုံကဖြစ်ပါတယ်သူတို့တွေဟာလက်ရှိကာလရဲ့အမိအမောက်မတည့်တာတွေဇောက်ထိုးကန့်လန့်ဖြစ်နေတာတွေကိုအပြူသဘောနဲ့တန်ကြပ်ထိုးသယောထောက်ပြကြတာဖြစ်ပါတယ်မြန်မာနိုင်ငံလူငယ်တွေအဓိကရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲတွေပေါ့ဥပမာအားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့ဟိုအလုတ်ကန်ခွန်းမြန်မာနိုင်ငံအခုလက်ရှိကြုံတွေ့နေရတော့အလုတ်တွေမပြတ်တာပေါ့အလုတ်ကန်ခွန်းမ်းပြတ်တာနောက်ပြီးတော့ဘွဲရပညာတဲ့အလုတ်ကိစ္စနောက်ចောင်းနေဝေးတဲ့ကိစ္စတွေပါပါတယ်နောက်ပြီးတော့ပြည်ထောင်စုဝန်ကြီးတွေကပြည်သူတွေကိုပြောတယ်ထမင်းတက်နဲ့ချော်စားဖို့ကိစ္စတွေရောနောက်တော်တော်များများပါပဲပါပါတယ်ကျွန်တော်တို့အခုလိုလဲကြားသိတဲ့အတိုင်းပဲမိပြတ်တဲ့ပြဿနာတွေရောစုံစုံလင်လင်ပေါ့အမှန်တရားလူ့ဖွဲ့စည်းနဲ့အမိမောက်မတည့်တဲ့ဖြစ်စဉ်တွေကိုလူငယ်တွေနဲ့ဒါတွေအားလုံးကကျွန်တော်ကျွန်တော်ရေးတာပါမြန်မာနိုင်ငံလူငယ်များဆိုင်အဖွဲ့ဝင်တွေမှာရေးတာအပြင်ကအမှုပညာရှင်တွေတိုင်ပင်ချင်းဆွေးနွေးချင်းမရှိတဲ့အတွက်လိုအပ်ချက်တွေတော့ရှိပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ရဲ့ရှင်တွင်ခန်းစားချက်တွေဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ရေးတာကျွန်တော်ယုံကြည်တယ်ဒါကြောင့်ဒီနေရာမှာဒီချိန်မှာလာဖြောပြရတယ်ဖြစ်ပါဒေါံဆန်းစုကြည်အနေနဲ့မနက်ဖြန်သွားရောက်မဲ့ဂျာမနီခီးစဉ်အတွက်စီစဉ်ရတာတွေအပါအဝင်နေ့စဉ်လုပ်ငန်းတွေနဲ့မအားမလတ်ဖြစ်နေတဲ့အတွက်ကြောင့်
တန်ချက်အဖွဲဖျော်ဖြေမှုကိုကိုယ်တိုင်ထွက်တွေ့ပြီးနားမစင်နိုင်ပေမဲ့သူ့ရဲ့ကိုစားလက်ထောက်တူကနေတဆင်အမှားစကားနဲ့စုငွေများချီးမြှင့်ပေးအပ်ပါတယ်တကူးညင်ခွင်တန်ချက်အဖွဲအနေနဲ့အောက်ခြေမှာဖြစ်ပျက်နေတာတွေကိုအဓိကအာဏာပိုင်တွေသိရှိအောင်လို့ဖျော်ဖြေသွားမယ်လို့လည်းသိရပါတယ်တို့တွေကအထက်ကလူတွေကတော့မသိချင်မှသိကြမယ်တို့လည်းအောက်ခြေမကြည့်နိုင်ဘူးအဲ့ဆိုတော့အောက်ကလူတွေကသိနေတဲ့အတွက်အောက်ကလူတွေရဲ့ခံစားချက်ကိုတင်ပြပေးတဲ့သဘောပါအဲ့တော့ညီမတို့တွေကဒီမျိုးတကြမှာတန်းချက်ကိုနေရာတိုင်းမှာလိုက်ဖြောပြမှာတနေရာတိုင်းမှာဖြောပြမှာတို့အတွက်နေရာတိုင်းမှာဖြောပြမယ်ဆိုတက်ဆင်စကားတက်ဆင်ကြားနဲ့အဲ့လိုမျိုးသိသွားမှာပေါ့ဒေါအောင်ဆန်းစုကြည်အိမ်ချန်ရှိကတကူးရင်ဝင်တန်းချက်အဖွဲ့ရဲ့ဖြောပြမှုကိုလာရောက်ကြည့်ရှုသူတွေကလည်းအားရချေနှက်ကြပါတယ်တိမ်ပြုတ်နေတဲ့ဟာကိုလူတွေတန်းနေပေါ်တော့ပွေးတဲ့အတွက်ဒီလူတွေကအများစုသိရပါဘူးဟိုမပြောရတာတွေမသိရတာမပြောရတာတွေလူငယ်တွေကလူပညာနဲ့တင်ပြတော့တဲ့အကြောင်းပေါ့ပို့ပြီးတော့သိရောက်တယ်လေးနေလို့ရှိပါမြန်မာနိုင်ငံမျိုးဆက်တဲ့လူငယ်များအစီအယုံကဖွဲ့စည်းထားတဲ့တကူးရင်ဝင်တန်ချက်အဖွဲ့ဟာမကြာခင်ရပိုင်းအတွင်းကြောက်ရွံ့တော်မဲ့တကြံအခါသမယမှာရန်ကုန်မြို့အတွင်းလှည့်လည်ဖြောပြမှာဖြစ်တယ်လို့ဖိတ်ကြားတဲ့မနက်တိုင်းကလည်းတွားရောက်မယ်လို့သိရှိရပါတယ်ခင်ဗျာ အခုဆက်လက်ပြီးမွန်တိုင်းရင်းသားဘာသာစီစဉ်ကိုထုတ်လင်းပေးမှာပါမွန်ပြည်သက်ပါတီအပတ်စဉ်104အခြေခံစစ်တင်တဲ့ဆင်းမွဲအခမ်းအနားကိုထိုင်းမြန်မာနယ်စပ်ဖျားသုံးစုမြို့နယ်မှာမက်လ23ရက်နေ့ကပြုလုပ်ခဲ့တဲ့အကြောင်းမြန်မာဘာသာစာတမ်းထိုးတင်ပြထားပါတယ်ရှင်မင်္ဂလာအောင်နူကောချီဂျွန်ဘလက်ရမ်ဆိုင်အရဖ်အေပီစာမွန်ဘရာစတဟနာကိုအဝါကြောင့်ဒရန်ဂလန်သားလျာယူဘလောကကျမစမော့ပွန်ဂျပ်အဝါချာချမ်နမ်တော့တယ်လီဘလောကော့ပနန်ဟာဂျန်ထထုံကောနီတလီယန်ပိုဒုံမတမိုက်တော့ချိုးပငုံဟမ်နမ်မိတာရာတဲတန်လုံးမဘွနဲ့ကဘောဘွသောဖြေလာအလုံးဟကောက်မွန်ယဝါချပ်ရာချာချမ်နမ်ဒီယံကလက်ရိုက်ကလင်တာလျာင်အတိုင်းကလန်ဒရာပိုကမီကဲချမစမော့မွန်ပွန်အယောချာချမ်နမ်တော့ပတ်တော့စောကေရာကလင်အာပြင်းတာလျာင်ကွန်ဟကောက်ကနမုံမဟနိုင်မန်ဒွန်တွေဖီလိုမီတာရာကိုသူပမှုနော့နဟောဆာဟောမနာမီတာရာအခွန်ကနာပြဖဲကပတောပနဟဂျိုင်းလမင်းကလွန်ပွန်ဝဲနော်ကိုကလွန်ပတောနာပရောကတိဆပွေးပွားပိုဒုံမတမိုင်းပျော်စင်မမေပရောပလက်တွန်ဖိုက်တဲ့အခိုချမတ်နွားဘချပွားအခွန်နဟီယကောမီတာရာအကရဲပရင်ကွန်ငွနော့ပတိုက်ရှက်လေးဆိုင်နော့ပွင့်ပွင့်ကဲကွေကွေဟီဆျံပူဟတ်ကရာမိုနိုမိုပမ်ဖွေတဲ့ပလေပစ်လိုဆဟော့လညာနောပတွန်ကပနန်ဟာဂျန်ကိုညီဒင်ကွာစမတ်ပွေကလောင်ဒရာနော်တွေးချပလေပတွန်နေကလကဲပထမရာကောတွေးပမှုနော်ကနောင်ဆာဟမ်ဒါချက်တွေးနေကပိုစပချနာကိုဟကောမွန်မောကောချက်တန်တာရုံတွေးပတာအကဲရဲခေတ်ဒီမိုကရေစီပရောင်လိုက်ပရင်နင်ကွန်ဝနောနေကစပချနာခုနရံဖော်တွေးတပနိုင်ကမီနင်းပောင်းကုံဖတ်ရေမောဒီမိုခတောတန်ထိုင်ဒုံညဟမ်ဒါလညာပွေကကမီနင်းပောင်းကုံဘဲပြပထရေပြီးတော့တတ်မတော်တောင်းမှန်သူစမော့ဆိုက်ကိုကပရဒေဆာတော့ได้ပိုရမွန်တမိုင်းတွန်တာမုံတော့ကိုဂျမဂျမဖရန်ပောက်ဖေပတွန်ကွတ်ပနန်စချန်အတူကေတမ်ကိရာမွန်တိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးခဲ့တာပါရှင်ဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှတင်ပြီးဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေရှင်